ကမ္ဘာတည်ထောင်သွင်းလုပ်ငန်းအဖွဲ့အစည်းကိုစားပြုအဖွဲ့ IFPA ကဒေလာဆွစ်ကို2019ကမ္ဘာရောင်းဝယ်အကောင်ဆုံးဆိုတော့အဖြစ်သတ်မှတ်ခဲ့ကြပါတယ်။ဒေလာဆွစ်ဟာခုနှစ်ခုမြောက်အယ်ဘမ်ဖြစ်တဲ့ Lover ကိုဩဂတ်စ်လတုန်းကထုတ်ခဲ့တာဖြစ်ပြီးတစ်ပတ်အတွင်းတစ်ကမ္ဘာလုံးရောင်းရဝင်ငွေ3သန်းရရှိအောင်မြင်ခဲ့တာဖြစ်ပါတယ်။ Brandon Urie နဲ့အတူတည်ဆိုထားတဲ့ Me တချင်း You Need to Calm Down နဲ့ Lover တချင်းတွေပါဝင်တဲ့ဒီအယ်ဘမ်ဟာနိုင်ငံပေါင်း10နိုင်ငံကျော်မှာနံပါတ်1စီးရင်ဝင်ခဲ့ပါတယ်။ဒီလိုကမ္ဘာရောင်းဝယ်အကောင်ဆုံးဆိုတော့အဖြစ်သတ်မှတ်ခံရတာဟာဒုတိယအကြိမ်ဖြစ်ပြီး2014ခုနှစ်တုန်းကလည်းသတ်မှတ်ခံခဲ့ရပူပါတယ်